ဒီအစိုးရကလောင်စာဆီဈေးနှုန်းကိုမြင့်တင်ကစနေနေ့ကရက်ဆိုင်လိုက်ပြီးနောက်မှာဒေါသထွက်နေတဲ့ဆန္ဒပြသူတွေဟာမြို့အတွင်းကအချမ်းသာဆုံးဟိုတယ်တစ်ခုဖြစ်တဲ့ Best Western Premier Hotel ကိုဝင်ရောက်တိုက်ခိုက်ဖျက်ဆီးခဲ့ပါတယ်။ KD ဝန်ကြီးချုပ်ဂျက်ဂိုင်းလာဖွန်တန်ကဘတ်ဂျက်ညှိနှိုင်းမှုအတွက်လောင်စာဆီဈေးတွေကိုမြင့်တင်ခဲ့ရတာပါလို့မူလကအကြောင်းပြချက်ပေးခဲ့ပြီးသူ့အနေနဲ့အလျှော့ပေးမှာမဟုတ်ဘူးလို့ဆိုတာကြောင့်လမ်းပေါ်ကိုလူတွေထွက်လာပြီးအထီးကရုံးတွေဖန်တီးခဲ့ပါတယ်။လူရပေါင်းများစွာဟာဇိမ်ငန်ဟိုတယ်ကြီးရဲ့ပရင်းပုတ်တွေကိုဂဲရီနဲ့ပြစ်ခွဲပြီးအထီးကရုံးကိုဖန်တီးခဲ့တာမို့ဟိုတယ်မှာနေထိုင်သူတွေကိုအနီးနားကဟိုတယ်တစ်ခုမှာယာယီတဲခိုစေခဲ့ရပါတယ်။ဟေဒီသမဏဟိုမနယ်ကိုပြစ်ပင်းပြီးရာဇဝသားတွေထွက်သွားကြဖို့တောင်းဆိုပါတယ်။ဟေဒီပြည်သူတွေကိုပေးထားတဲ့ခရီးတွေချူပေါက်တဲ့ရာဇဝကောင်တွေလုံမရှိဘူး။လောင်သာစီစီတွေမြင့်လိုက်တာဟာရာဇဝမှုကျူးတွန်းတာပဲ။အထီးကရုံးကြောင့်ဟိုတယ်လုံခြုံရေးတွေကိုအထက်ထက်ကာယံထားရပြီးအနီးနားကဟိုတယ်စီအဲ့တဲ့တွေကိုလုံခြုံရေးသမားတွေတတိုင်းလိုကာပြီးချန်ရံပို့ဆောင်ပေးခဲ့ရပါတယ်။ဆန္ဒပြသူတွေဟာဟေတီနိုင်ငံမြို့တော်ပေါ့ပရင်ရဲ့အကြီးဆုံးသောနစ္စန်ကားရောင်းဝယ်တဲ့ဆိုင်တစ်ခုကိုလည်းပြစ်မှတ်ထားတိုက်ခိုက်ခဲ့ပါတယ်။ဟေတီမှာဖြစ်ပွားနေတဲ့အထီးကရုံးကြောင့်ထိခိုက်ဒဏ်ရာရသေဆုံးမှုတွေမရှိသေးပေမဲ့အခုလိုအထီးကရုံးတွေမဖြစ်ခင်တရက်အလိုကတော့လူသုံးဦးပြစ်ဒဏ်ခံခဲ့ရပါတယ်။ဆန္ဒပြသူတွေဟာဒက်စီဆိုင်တစ်ခုကိုလည်းမီးတင်ရှို့ခဲ့ပါတယ်။ဒီဇယ်ဒက်စီတို့ရဲ့ဈေးနှုန်းကို38ရာခိုင်နှုန်းကနေ51ရာခိုင်နှုန်းအထိမြင့်တင်ကြောင်းခေတီအစိုးရစီးပွားရေးကူတန်းဝန်ကြီးဌာနကကြေညာလိုက်ပြီးနောက်မှာအခုလိုအထီးခရုံးတွေစတင်ပေါ်ပေါက်လာတာဖြစ်ပါတယ်။